ကျွန်တော်နာမည်စီစာညီပါကျွန်တော်တို့အဖွဲ့ကကျတော့မန်လေးမှာခြေစာယူလူခွင့်ပညာပေးလုပ်ငန်းတွေလုပ်နေတယ်လူရပကွင်ညိုင်းဖော်ဆောင်ရေးအဖွဲ့ရပါအဲကျွန်တော်တို့အခုပေါ့နော်ဒီအာရွေးကောက်ပွဲမှာမဲဆန္ဒရှင်ပြည်သူတွေအနေနဲ့ပေါ့ဒီနိုင်ငံသားတယောက်နေအမြင့်ဆုံးခွင့်ရေးဖြစ်တယ်ဆန္ဒမဲမဆုံးရှုံးအောင်မှန်ကန်တဲ့အခြေအနေဘယ်လိုတွေရှိမနေရဲဆိုတော့အခုလောလောဆယ်အနေထိကတော့ဟိုကျွန်တော်တို့တည်ထားတဲ့လောက်ကတော့အမှားအယံများတယ်များတဲ့အမှားကလည်းကျွန်တော်တို့တည်တာကတော့နီးပညာအမှားကြောင့်ရယ်လူတွေရဲ့အမှားကြောင့်ရယ်ရှိတယ်ဆိုရင်ဒီမှာဒီနေရာမှာသူတို့တက်နိုင်ဆုံးပြင်ဆင်ထားတာတော့ကျွန်တော်တို့တွေ့ရကျွန်တော်ထက်တဲ့ဟောင်းကြည့်တဲ့အနေထားမှာတချို့ကပြည်သူဘက်ကဘိုးနားမလဲတာပြည်သူဘက်ကိုကျွန်တော်စွန့်ရင်မြင့်တယ်ပြရမယ်အနေထားရရှိတယ်အဲ့ဒါကအင်းနဲ့အားနဲ့ကိုလုပ်ပြရမယ်နောက်တစ်ခုကတကယ်ကိုပြည်သူတွေနဲ့ဆက်ဆက်ပြီးလုပ်နေတာရက်ကြီးကော်မရှင်တွေဖြစ်တယ်ရက်ကြီးကော်မရှင်တွေစွန့်ရည်ပို့ပြီးတော့မြင့်တင်ပြရမယ်ပေါ့နော်နောက်လွတ်တော်ရေးမှာရှုပ်ထွေးမှုရှိနေတဲ့အတွက်ဘယ်လိုပြောမလဲမဲပေးစနစ်တွေကတော့ပေါ့နော်ကျွန်တော်တို့ကျွန်တော်တို့မျှော်မှန်းထားတဲ့လောက်ကတော့ပြည်သူတွေအများစုကဒီမဲပေးတဲ့စနစ်ကအရင်တော့ကနဲ့အရင်တော့ကသူအမှန်ချစ်တယ်အခုကတခါတစိုက်တုံးထုတယ်ဒါပြင်လွတ်တော်အရရကဏ္ဍတွေကကွဲသွားတယ်ဖြစ်တယ်သူတို့တက်ကပို့ပြီးတော့မှရှုပ်ထွေးတယ်သူတို့ကျွန်တော်တို့တင်နန်းပေးတဲ့အချိန်မှာပြန်ပြီးတုံ့ပြန်လာရှိတယ်ဒါပေမဲ့လည်းကျွန်တော်တို့ကပြန်ပြီးတော့ပြောပြထားအနေထားရတော့ဒါဟာသူတို့အတွက်အရေးကြီးဆုံးအခွင့်အရေးဖြစ်တဲ့အတွက်ကြောင့်မလို့ဒီကဏ္ဍသူတို့အုပ်ချုပ်မဲ့လူကိုရွေးချယ်ဖို့ကဏ္ဍကိုတော့ထည့်သိခြင်းလဲဆိုအမှကျွန်တော်ပြောတာမဟုတ်တယ်ပြည်သူတွေအများစုကပြောရတော့လောလောဆယ်မှာဒီလွတ်တော်တွေရဲ့ပုံစံအောင်သူတို့နားလည်မှုနေသေးရပါတော့ဒါကလည်းကျွန်တော်အရင်တော့အစိုးရအနေမှာဒီလိုမျိုးလုပ်ငန်းစဉ်တွေကိုပိတ်ပင်ထားတဲ့အတွက်အကျိုးရလဲအနေနဲ့ဖြစ်လာတယ်လို့ကျွန်တော်မြင်တယ်ပေါ့နော်ဒါကိုကျွန်တော်ပြုပြင်ဖို့အတွက်ဆိုရင်တော်တော်ကြီးကိုလုပ်ဖို့လိုတယ်အဲ့လိုလုပ်တဲ့နေရာမှာလည်းရပ်ဖက်ဖွဲ့စည်းမီဒီယာနဲ့ဒီတခြားအခုရွေးကောက်ပွဲနဲ့အဓိကအာဏာရှိတဲ့ Union Election Commission အပါအဝင်ပေါ့နော်တပ်ဆိုင်ရာအဖွဲ့အစည်းတွေကိုလွတ်လွတ်လပ်လုပ်ပိုင်ခွင့်ပေးပြီးတော့လုတ်တင်လုတ်ထိုက်တဲ့အရာကိုပြီးလုတ်တင်တယ်ပေါ့နော်မလိုလားတဲ့ဟိုမှအဓိကတော့ကျွန်တော်နဲ့ထိုက်တိုက်ရင်ဆက်ရတာဆိုအထွေထွေအုပ်ချုပ်ရေးဦးစီးစာနာအာပွဲပါမယ်ပန်းဖြစ်တယ်ညာဖြစ်တယ်ဆိုရင်လုံခြုံရေးကိစ္စရတယ်ပြရပါတော့ဆိုတော့ကျွန်တော်တို့ကလုံခြုံရေးဒီပါညာရေးနဲ့လုံအောင်ကျွန်တော်တို့ကဒီဟာတွေလုပ်နေတဲ့ကိစ္စရတဲ့အနေအထားတွေမှာကျွန်တော်တို့သဘောပေါက်တယ်အဲ့တော့ကျွန်တော်တို့ကအတက်နိုင်ဆုံးလုံခြုံမှုအနည်းဆုံးဖြစ်အောင်ကျွန်တော်ဦးစားပေးလှုပ်ဆောင်တယ်ဒါပေမဲ့အဲ့လိုပြဿနာကြီးအဲ့လိုဖြေလျှော့ပြီးနိုင်တော့ပိုကောင်းနေပါတော့လလတန်ရှင်မျိုးတရားမြတ်ရွေးကောက်ပွဲဖြစ်ဖို့စင်ကုန်မှုတွေဘယ်လောက်ရှိတယ်ဆိုရင်တော့လောဆယ်အနေအထားအဓိကစင်ကုန်မှုကကျွန်တော်တို့ပြည်ထောင်စုရွေးကောက်ပွဲအဲဒီကော်မရှင်နဲ့ပြည်သူတွေကြားမှာ trust ပေးတယ်ပေါ့နော်ယုံကြည်မှုတည်ဆောက်မှုအင်အားလိုအပ်တယ်နောက်တစ်ချက်ကကြတော့ပြီးတော့ရေကျွန်တော်တို့စင်ကော်မှုနေအဲ့ဒီဟာအပြင်နောက်တစ်ခုကရွေးကောက်ပွဲကော်မရှင်ကိုလေပတ်နေတဲ့အဓိကအရေးကြီးဆုံးအင်အားတွေဖြစ်တဲ့ရက်ကြီးကော်မရှင်တွေရဲ့capacity ဆိုတဲ့စွမ်းရည်မြင့်တင်မှုလိုအပ်တယ်နောက်ပြီးတော့ရင်အစိုးရဌာနဆိုင်ရာမှာလှုပ်ဆောင်နေတဲ့လှုပ်လှုပ်နေတဲ့လူတွေရွေးကောက်ပွဲနဲ့ပတ်သက်တဲ့ဗဟုသုတနဲ့နားလည်မှုနှောင်းစွမ်းရည်ဒါကလည်းအခုနကျွန်တော်တို့ကြိုပြောထားတယ်လို့မျိုးပဲကျွန်တော်တို့ပြည်သူတွေရဲ့ရွေးကောက်ပွဲပေါ်မှာနားလည်နိုင်မှုစွမ်းရည်ပေါ်မှာလည်းထပ်ထွထပ်မြအရေးကြီးလိုအပ်နေတယ်။ဘာလို့လဲဆိုတော့ဒီရွေးကောက်ပွဲရဲ့အနေအထားတွေဥပဒေတွေကဘလောက်အရေးကြီးရဲ့ဘယ်လိုမျိုးရှိတယ်ဆိုတာမသိဘဲနဲ့ဒါကြီးကိုဝင်လုပ်နေခါကျတော့တကယ်တကယ်လှုပ်လှုပ်တဲ့ခါမှာသူတို့အနေနဲ့ဒါလေးပေါ့ပေါ့လေးပေါ့နော်ဆိုတော့ထားလိုက်တဲ့ဟာကအကြီးကျယ်တဲ့အမိုင်းဖြစ်သွားတဲ့အနေအထားတွေကျွန်တော်တွေ့ရှိရပါတယ်။ကျွန်တော်တို့ရက်ဖက်အဖွဲ့အစည်းတွေရဲ့လုပ်ပိုင်ခွင့်အနေအထားကလည်းကျွန်တော်တို့ကန့်သက်ပဲရှိတယ်။ဟိုဒီပေါ့နော်ကန့်သက်ပဲရှိတဲ့ခါကျတော့ကျွန်တော်တို့မျှော်လင့်ချက်ကကြတော့ဒီ UEC ကိုအခုတက်ပို့ပြီးတော့လွတ်လပ်ပြီးတရားမျှတ UEC ဖြစ်စေချင်တယ်ပေါ့နော်။ Union Election Commission ကသူတို့ရဲ့တိဆောက်ပုံသူတို့ရဲ့ဖွဲ့စည်းပုံကပို့ပြီးတော့လွတ်ပိုင်ခွင့်အားနာသူတို့မှာဘယ်လိုပြောမလဲလွတ်လပ်တဲ့အနေအထားရှိစေချင်တယ်အမိခုကင်းနေအောင်ပေါ့။အဲ့ဒါမျိုးဖြစ်မှာပဲကျွန်တော်တို့ကလှုပ်လှုပ်ရတာပို့အဆင်ပြေနေတယ်။ဒါကတော့စောင့်ကြည့်တဲ့လူတွေရဲ့အပိုင်းအနေနဲ့ကျွန်တော်တို့မြင်တာပါ။ဘာလို့လဲဆိုတော့ကျွန်တော်တို့သူတို့တက်တွဲလုပ်တဲ့အချိန်မှာမလူလာတဲ့တခြားအဖွဲ့အစည်းတွေကဇက်တိုက်ဖြစ်ရတယ်ညှိလာတယ်ထပ်ပြီးတော့ကြုံလာတယ်ဆိုတော့ဒါကလည်းဘာအမြင်လဲဆိုတော့ Union Election Commission ရဲ့လုပ်ပိုင်ခွင့်အာဏာညော့နေနေဆိုကျွန်တော်မြင်တယ်ပေါ့နော်ဒါအပြင်ကျန်တဲ့ဒီကျွန်တော်တို့ဒီပညာပေးမှုလုပ်ငန်းစဉ်တွေကိုဒီထပ်ပို့ပြီးတော့အစိုးရအနေနဲ့ဒီပြည်ထောင်ရွေးကောက်ပွဲကော်မရှင်တွေကပေါ်ဆောင်ပေးရင်တော့ပို့ပြီးတော့လွတ်လပ်တဲ့တရားမျှတတဲ့ရွေးကောက်ပွဲဖြစ်စေဖြစ်ပေါ်လာမှုအထောက်အပံ့ပေးမယ်လို့ကျွန်တော်လည်းတိုက်တွန်းပြောကြားလိုပါတယ်